ဘာထိမ့်မရတော့ဘူး။ဥမာရဏီရဲ့ပိုင်ရှင်ကအဘိဘာရကစစ်သူကြီး။အဘိဘာရကစစ်သူကြီးကဒီတရင်ကိုကြားတော့အရှင်မင်းကြီးရဲ့အဲ့ဒီလောက်ထိအောင်အပင်မခံမနဲ့။နော်။ဥမာရဏီဆိုတာတပည့်တော်ဇနီးပါတပည့်တော်ပိုင်တာပါ။အရှင်မင်းကြီးဥမာရဏီကိုလက်ခံပါ။အဘိဘာရကစစ်သူကြီးကဥမာရဏီကိုတိဝိမေယဆက်တာ။အဲ့ဒီအချိန်မှာသူတော်ကောင်းဖတ်စ်တတိဝင်လာတယ်။ဥမာရဏီကိုငါလက်ခံလိုက်ရင်ငါလှုပ်ရှက်လဲမှတ်တော်ပြီ။အဘိဘာရကစစ်သူကြီးရဲ့လှုပ်ရက်လဲမှတ်တော်ပြီ။မှတ်တော်ပြီ။ငါလက်ခံလို့မတော်ဘူး။အဲ့ဒီမှာစကားသုံးခုပြောတယ်။စစ်သူကြီးရဲ့အမှားမလုပ်ပါနဲ့။ဒီလောကကြီးကလူညံ့တွေကြီးနေတာမဟုတ်ဘူးလူတော်တွေသိရင်အယံရှက်ဖို့ကောင်းတယ်မင်းတို့ငါတို့အမားကိုတော့လူတော်တွေသိသွားရင်ဘလို့ရှက်ဖို့ကောင်းလိမ့်မလဲနောက်တစ်ချက်ပညာရှင်ဆိုတာဘလို့ပဲစင်ရဲစင်ရဲကုသိုလ်မစွန့်ဘူးငါရဲ့ကုသိုလ်တွေစွန့်လွတ်ပြီးတော့မပြစ်ပြရစေနဲ့နော်ဘလို့ပဲချမ်းသာချမ်းသာအကုသိုလ်မလုပ်ဘူးပညာရှင်ဆိုတာထပ်ပြောမယ်ဘလောက်ပဲဆင်းရဲဆင်းရဲကုသိုလ်မစွန့်ဘလောက်ပဲချမ်းသာချမ်းသာအကုသိုလ်မလုပ်ဘူးနောက်တခွန်းထပ်ပြောတယ်သူတော်စင်ဆိုတာမိမိချမ်းသာဖို့အတွက်တပတ်လူရဲ့စီစဉ်ကိုဘယ်တော့မှလူမယူဘူး